တဂရဂမရည်မျက်စွာပြန်သာသနာသက်ကြာရှည်ဆက်စည်ဖို့ဘဝနဲ့ခန္ဓာကိုအနှံ့ပြီးတော့စတင်စာရှာလောကမှာမြုပ်နှံထားတဲ့ပုပ်ကိုရဲ့အခန့်ခန့်တော်မိနေမှာဆိုလို့ဒီကနေ့ဥစဉ်တော်ဟောနေရတယ်နော်အဲ့ဒီပုပ်ကိုရဲ့အလုံးမှာဘဝသမိုင်းကိုမပြောတာတော့ရှင်အာနန္ဒာနှလုံးပန်းမျိုးဖြင့်ပြောလို့ ਨਹੀਂ ကြတော့အလဟသပုပ်ကိုဖြစ်အောင်ရေးကြကြတာပါနော်မျက်မှောက်ခေတ်မှာလည်းအများကြီးပါဥစဉ်တော်ကဟိုဘက်ကပါဠိရောဥစဉ်တော်တဂကြီးတော့ထေရဝါဒဆိုပြီးစာသေးပါတဲ့အတိုင်းပြောတာမျက်မှောက်ခေတ်မှာလည်းအများကြီးရှိတယ်နော်အဲ့တော့နိနေပါဘပြောလိုက်မယ်သာသနာမှာမှာဆရာတော်ကြီးများဟာ အဲလောက်ဒီပြည့်ရည်တည်သာနာတဲ့ဂျာရှီဆက်စပ်လေးပေးကြတယ်လဲဆိုရင်ဥစ္စာတို့သာနာမှာမျက်မှောက်ခဲ့ဒီဖက်ကိုအရင်ကိုပြောကြဆောနော်ပခုက္ကူသာသင်နေ့ရဲမန္တလေးသာသင်နေ့ရဲသာသင်နေ့ရဲဘယ်လိုမျိုးရှိတော့နှစ်နေ့တန်တန်ရှာရရှိပါတယ်ဟောကပါဠိဉ္စံဖောက်ပြီးတော့မန္တလေးတို့ကဒီရောညီပြန်ဆံရဘုနှစ်စနေပတ်ဆံရအဲအဲ့ဒီသာသင်နေ့နှစ်ခုမှာပခုက္ကူသာသင်နေ့ကိုစပ်ပြီးတီထောင်ခဲ့တဲ့ရေစယောဆရာတော်ကြီးရဲကျောင်းလက်ပခုမဝိဒူရမဒီထဲမှာပခုကတက္ကရာဒီကမာဒီပါရှင်ပါဠိမြေနော်အဲဒီမှာမနေရင် ဘာရည်ရည်ဒီကြွံ့ကျင်တဲ့ပုံကမဖြစ်နိုင်ဘူးလို့ကိုမမိုက်မို့ကွထုတ်ခဲ့ကြတဲ့ခိုက်တခိုက်ချိခိမှုတယ်အဲ့ဒီကြောင်းတဲ့ကြီးမှာအမြန်ဆုံးအဘိဓဇမာရဒာဂုရုဘွဲ့ကိုရခဲ့တဲ့ဆရာတော်ကဆရာတော်ပုံလို့ခေါ်တဲ့အပြေဆုံးဆရာတော်သွန်နာဖို့เนาะတို့မဆိုရင်ဆရာတော်ဤတယ်ဆိုရင်တဝါကြီးတဝါငယ်လောက်ပဲရှိပါတယ်ဆက်တာသင်္ကရဏခိုက်ကသူဘာလို့ရတာအဘိဓဇမာရဒာဂုရုเนาะအဘိဓဇမာရဒာထုတ်ခိုက်ကအမဒမှာရှားပါတယ်အဲ့ဒီသာသနာပိုင်ဘွဲ့လို့ပဲပြောကြစို့ ပါတော့မှာအမျက်ဆုံးဘွဲ့ဘီတာဇာမဟာရိုက်တာဂုရုရှာရှပါပါကတ်တဲ့နေမှာအဲ့ဒီဆရာတော်ကြီးဘွေရတယ်ပခုတ်ကကတက္ကရာမှာနေဆရာတော်ကြောင်းတဲ့ချိန်မှာနေ6 60စာသင်တော့ဘုရားဆာရှာဘုန်းကြီးဘုရားနဲ့နေတော့ကဘီတတက္ကရာမှာမသိဘူးနိုင်ငံတော်ကအမျက်ဆုံးပန်ဃာ3 5သင်ရှိနေတဲ့ပန်ဃာထဲကအမျက်ဆုံးတပါးလေးရွေးတဲ့ချိန်မှာအဲ့ဒီဆရာတော်တော်ကိုရွေးပြီးတော့ဘီဇာကတ်လိုက်တဲ့အခါမှာတော့တနိုင်ငံလုံးဗါလဲဟောင်းအောင်ကျုံသွားတယ်မြန်မာပန်ဃာရောပြင်စားကရော ဆရာတို့ပုံနဲ့ပေါ်ကြတာဝမ်းသာရကြတာဘုရားတရားတော်မာရီနော်ထခုမဒဟာတို့မဟုတ်ဟဲ့တာနာမင်းကိုရရတဲ့ဟဲ့အဘိဇံမာရထာဂုရုကိုရရတဲ့ဆိုပြီးတော့ဆရာတို့ရောက်ရင်ကြီးကြီးကြီးပူဇော်မယ်ဆွမ်းနဲ့ကောင်းကောင်းကပ်မယ်ဆိုတဲ့ရွေးရှင်းနဲ့နော်ကြိုးစွန်နေကြတယ်ဆရာတို့ရောက်လာတဲ့ဆိုပါတော့ပူဇော်ပေးပြီးတော့ဘုဟုတေရောက်လာပြီရောက်လာတဲ့အချိန်ွာထွေးရှင်းကျားလာတုံးကပန်ဃာကကြောင်းတိုင်းမှာ800လောက်ရှိတယ်ဆွမ်းစာကြောင့်တုံးခေါက်တဲ့အချိန်ဆိုပါတော့ပန်ဃာရဲ့အားလုံးဆွမ်းစာကြွားကြတယ်ဆရာတို့ကြီးကတက်ကြည့်တော့တက် ကိုစနေပြီပေါ့နော်အဲ့ဒီအချိန်မှာဆွမ်းစားချိန်ကြွားတော့ပြိတ္တတွေကပါလာတဲ့ဆွမ်းအုပ်တွေကိုဟိုဘက်ပန်းက900စားချဖုံးကြီးတွေစားတဲ့သားတွေဖက်မှာတောင်းမှမရောက်သေးဘူးနော်ဟိုကဆွမ်းခံနေဆွမ်းနေပုံမဝင်ကြရဲဆရာတော်ကပ်ဖို့တော့ဒီမှာဆွမ်းအုပ်ပုံຢ ाने ရှိပြီးတော့စောင့်နေကြဆရာတော်ကြီးအလုံးအကက်ခံတယ်အကက်ခံပြီးတော့ဆရာတော်ကဆွမ်းအုပ်တုံးစီတုံးစီဖြန့်တယ်ကြိုင်ချောင်းစားတာဒါကငကြောလေးပါဗျာဟုတ်လားဒါကကြက်ပက်ကြက်ကင်လေးပါဗျာအကောင်လုံး၆ရုပ်ပြီးတော့ เสียรวักตองเจ็บพี่တော့ส่องอุทุก็บ่ได้ซวยซวยพี่တော့อะบ่ได้กอกไกลไหลตาบ่เนาะไล่ที่มางาจอเลตองไกลพี่တော့เสียโรยี่ยบาบโยชน์เลยสพระฤทธิ์ရှင်มาเฮ้กองงาจอเลงาจอเลงาสาเป็นบาบวะสาชะขุนญีบาบอะแท้85หน่ายปิตึกเด่นอ๋องงาสาสาตนเกิ๋ดสาชะเกิ๋ดบาบเนาะไอ้ดิอิงขากาลานะก็แม้เบยจั่วนี่เลยมามันเบียวเด้เนาะบ่ป่าวล่ะเฮ้กองงาจอเลงาจอเลเด้ ငါအပက်85နိုင်ပြစ်တည်တဲ့အောင်စာသင်စာရှာဖုန်းကြီးဘဝနဲ့ပြည်ရာညှောက်နေပြီတော့နီးအဲ့ဒီရှင်ကလာတော့မင်းဘယ်ကြွနေတယ်မင်းငါတခါမှမမြင်ဘူးဘူးတဲ့ဟုတ်လားဒီနေ့မင်းငါငါ့ကိုမိတ်ဖွဲ့ဖို့ဆိုပြီးလာတဲ့အချိန်မှာငါ့မှာမင်းကိုဝါးနိုင်လောက်သွားမကောင်းတော့ဘူးကွာတဲ့အဲ့တော့ပြောတယ်ဆရာတော်ဘာအဲ့တော့ငါ့မှာမင်းကိုမိတ်ဆက်နေလောက်သွားမရှိတည်တွဲကြောင်းကိုဖက်မှာမင်းနဲ့မိတ်ဆွေဖွဲ့နေလောက်အပုပ်ကိုဖက်ကိုမင်းတို့သွားကြာဆိုပြီးသူကြိတ်တဲ့ဟဲ့3-4ခွဲလောက်ကိုသာအကခံပြီလို့ကြံတာဘယ်ဖက်ပို့လိုက်တော့ စာသင်စာချဖုန်းကြီးဒီဖက်ကိုဒီတော့ပြိယတိမာမကပုံကိုရေနှလုံးသားဟာရှင်အာနာဒာနှလုံးသားကေသောဘောရသမိုင်းကိုအလားဆုံးပုံကိုဖြစ်အောင်မိုးကွန်းထုတ်ခဲ့ကြတယ်ဒီကနေ့အဲ့ဒါအာကြပြီးတော့ပြီးတော့ပဲဒီနေ့လဲဆွေတော်မျိုးတော်တွေမကဲရမကဲညောင်းဖြစ်လို့ပြင်လည်ဘောရတရားဟုတ်ပဲပါဆိုပြီးတော့ဟောတယ်ဟောပြန်တော်လည်းပြမြင်းတဲ့တိုင်းပြမျက်နှာချပြမှာမဟောတတ်တာနော်ဟောတော်လည်းပဲဒီတိုင်းပဲစာပေတရားကိုထောက်ပြီးတော့ဟောရမှာတခါကြီးဒါတော့ဟောရမှာဘောသမိုင်းကြီးဟောမလားဒီတော့ အဲ့ဒီလိုပဲလူလောကကြီးထဲမှာလည်းပဲပမိုင်းကိုရေးတဲ့နေရာမှာကိုကြွသွန့်ပြီးတော့နော်တကယ်ကိုပမိုင်းရေးကြရင်းနိုင်ကြတဲ့ပုံကိုနေဆိုရင်အများကြီးများကြီးဘောပါပလာထဲမှာမမိုင်းအလှဆုံးစည်ရင်ထဲမှာပါဝင်တော့ပါတယ်ဆိုလိုတာကရေပိုးနေတဲ့နေရာမှာရေလောင်းပေးတာတက်ရေရှားနေတဲ့နေရာမှာပါလဲရေလောင်းပေးရတာကပို့ပြီးတော့ကျေစုများပါတယ်ဒါကတော့တေဂရမတဲ့အသိဉာဏ်ရှိဖို့အတွက်ပါရကနေပြောတာမြတ်စွာဘုရားကဥပ္ပါဒက10ပါးဆိုတဲ့ ဘုရားပါတော်သမီးတို့များပြည့်စုံရမယ့်ဥပဒကုံကြီးဘယ်နှမျိုးရှိတော့စေမျိုးထဲမှာနံပါတ်1ကုံကြီးပါနဲ့စားတာဥပါဒနာမဟုတ်ပါဘူးဥပါဒကောပိုင်းကိနာတမနာဒုက္ခတုကိုဟောဒီဥပါဒကောယရနာသုံးပါးကိုကိုယ်ကိုယ်စိတ်ကပါတဲ့ဆైတက္ကရာမပုဂ္ဂဟ။ပိုင်းကိနာမိမိကိုယ်ကိုယ်စိတ်ကစာစာစာသင်လုံငန်းတာဝန်ခြေပွန်ကြတာဓမ္မတရအမြတ်သောသင်္ကာရရှင်သူမြတ်နဲ့တမနာဒုက္ခတုကိုရှင်းသာဆင်းရဲမကွေးသူမြတ်ဖြစ်နေရမယ်။ဘယတိဥသင်္ကရှာတယ် ဥပါဒဃဝင်းစိတ်ပါတယ်ကျန်တဲ့ကိုးပါးမဟုတ်ဘူး။နံပါတ်1မြတ်စွာဘုရားတာသနာတော်ကိုကိုစိတ်ကြပါတဲ့စတဲ့တဂရမတွေကိုတယောက်တည်းနေပံမဲ့ဖို့ရရရချင်းကောင်းမြတ်သောကျင့်ဝတ်တွေကိုကျဉ်ကြံကြုပ်အာရုံတာထက်ငါတို့သည်ငါတို့ကိုကိုစိတ်ကပြရိယာပြိပာလုံငန်းတာဝန်ခြေပွန်းစားသောစိတ်မှန်သောပင်ကားတို့အရှင်သူမြတ်နဲ့ శాంత အစဉ်မကွဲတမြဖြစ်နေရမယ်ဆိုတဲ့နှလုံးသားတစ်ခုရှိကိုရှိနေရမယ်ဘုရားရှင်ဒီက arne စခဲ့တယ်နော်အဲ့ဒီနှလုံးသားမျိုးနဲ့အသက်ရှင်နေတဲ့ပုဂ္ဂိုလ်တွေ ਆ ပါလဲဥပါဒမိုင် အမတန်လှပါတဲ့ပုဂ္ဂိုလ်လေဟာကိုတယောက်တွေအတွက်သာမဟုတ်ဘူးငါတို့အသက်ရှင်သမျှကာလပတ်လုံးငါတို့ရဲ့ကိုယ်ကိုယ်စိတ်ကြဲတဲ့ပန်ဃာတို့ရှင်သူမြတ်နဲ့ဆိုတဲ့နေရာမှာပြရိယပရိပါလုပ်ငန်းတာဝန်ကြီးပွန်ရသောပန်ဃာတို့လို့ပြောတာနော်နှလုံးသွင်းလုံးပန်ဃာတွေမပါဘူးဒါအားကိုပုံမလဲနဲ့ပြောပဲပန်ဃာကအုပ်စုခွဲတဲ့နေရာမှာပြရိယတ္တိမမကဆရာတော်ကြီးမြတ်ကပန်ဃာကိုဒီလိုမျိုးခွဲတာတော့သုံးမျိုးခွဲရတယ်ဘဝသမိုင်းရိုင်းနေတဲ့ပန်ဃာနဲ့ဘဝသမိုင်းမရိုင်းတဲ့ပန်ဃာဒါကားကိုပြောရမယ်နော်ဘယ်လိုရိုင်းပုဂ္ဂိုလ်ကမရိုင်းတဲ့စလားဒါပြောရမယ် ကိုနိုင်ငံမှာပြောကိုကြောင်းလိုက်ပြီကြားတယ်เนาะဒီကပြောလိုက်တော့တက္ကပါလုံးမကြဘူးလားကြားတယ်ပြောရမယ်เนาะအဲ့တော့ပိုင်းကားတော်တဲ့မြို့အဆာရံဖြည့်စေပိုရင်ဖြည့်စေเนาะဘုန်းကြီးဖြည့်စေဆရာတော်ကြီးပဲဖြည့်စေအမျိုးအဆာဖွေးပပ္ပဇိတယဟန်ဘုရားစသုံးရောပဲရှိပါတယ်တဲ့အဲ့ဒီသုံးမျိုးကိုဘယ်လိုဖွင့်လဲပညာပပ္ပဇိတပညာတတံပတ္တာပြပ္ပဇောဘယပပ္ပဇိတလဘအနုယုံသန္တိသာသနိ တခါကြီးဆုံးစေရှင် ਲੈ ညုံထောင်းပြလိုက်အဆုံးအမတုံးကိစ္စမရှိဘူးရောက်တယ်နေရလားနော်ပညာပပ္ပစေတပညာပတ္တဘာဒပြိပ္ပစောပယပပ္ပစေတလဘနုံယုံစံတိသာသနိသာသနေဗုဒ္ဓမြတ်စွာသာနာတော်အတွင်းနဲ့ပညာပပ္ပစေတပညာပပ္ပစေတာဆိုတဲ့ရဟပင်ကမျိုးစွာသည်ပညာမြတ်စွာဖျားလေးစေငါဝကာလပတ်လုံးဟောကြားပညာပရိယတ္တရတော်သားလဲအလုံးယုံစံတိမတတအောသင်အန်းပို့ချရည်နေကြလဲခုံးဤတချက်ဘာသာပြိပ္ပစော လာသနာတုသောဝဉလျဲ့ညရားနေကာဆိုတဲ့နိဗ္ဗာန်တက်ကိုဧကံမုရှံသာရမှာပဲရလို့မမိတ်မသွုံယုံကြည်မှုဆိုတဲ့တရားတရားဖြင့်ဝင်ရောက်လာတဲ့တရားပပ္ပစေတာဆိုတဲ့ရဟန်းမျိုးစာကတို့ပတံပရာပတိပတ်အကျဉ်းမြတ်မျိုးကိုတားလျင်အခုယုံစံသည့်ယုံကြည်ချက်ပြေဝဖြင့်အာရုံရည်ကြံ့ကြံ့ကျုပ်ကိုအာရုံ내ကြလေခုံးဤဘယပပ္ပစေတော်ပရာလေးမပါပညာလေး బల ရှားအာရာရာကြောက်သွေးဝင်ပြီးတော့စဝတ်နေရဲ့ရှောင်းလေးစေရှင်တဲ့ဆိုတဲ့ဆန္ဒဖြင့်ပါနာတေသို့ရောက်လာတဲ့ဘယပပ္ပစေတာပုဂ္ဂိုလ်တွေကတို့ လာဗံလာဘတေကာရာတိလောကဆိုတဲ့ဘုန်းကြီးကိုလန်ဆိုင်မျိုးကိုသားလိုက်ရင်အုံယုံစမ်းတိရှောင်းမှန်ကြုံကြီးကြင်ကြံချိုးအာရုံလည်းကြုံကြီးဘယ်နှမျိုးတော့သုံးမျိုးအသေးပြပြောစရာမလိုဘူးပညာပပစီတာဆိုတဲ့ယဟန်မြောကတို့မြက်စွာဖျက်၄16ဘာကာလပန်ဟောကြားပညာပရိယတရားတွေကိုမပြောင်းမပြေရအောင်ကိုယ်တိုင်လည်းတန်အောင်ပင်တယ်သူများကိုလေပူရှာအားထုတ်ပြီးတော့နေတယ် တားလေးဗုဒ္ဓဘာဗံပိတအဖြ ेश ီမောင်းခံတဲ့ယန္တိမှာပါတယ်ဒီကလေးဆိုရင်ပရိယဝံ ਸੰ ကန္နထူတာပုဂ္ဂိုလ်ကိုခေါ်ပါတယ်တတံတာပြိပဇော තර ပပ္ပစီတာဆိုတဲ့ပုဂ္ဂိုလ်ကတော့သာသနာထေသူဝင်နေနိညာနိကဆိုတဲ့နိဗ္ဗာန်တတကိုဧကမုတ်ရှာ nga ရမှာပဲရလောမမိတ်မသွုံယုံကြည်မှုဆိုတဲ့တရာတရားဖြင့်ဝင်ရောက်လာတဲ့ပုဂ္ဂိုလ်တွေကတော့သာသနာထေမှာပါလို့တော့သပိတ်တလုံးပင်ကသုံးထေကန်ပြီးတော့ပါလို့တော့ပฏิပါကျင့်ကိုကျင့်ကြံချူအားထုတ်တယ်မယာပပ္ပစီတော်လာပါအนุယုံ sanitize သာသနီ ya ပဒါလေးမပါပညာလေးဘလရှားပုဂ္ဂိုလ်တွေကတော့ အစာချောင်နေရှောင်းရသာနာထည့်သူရောက်လာတဲ့ပုဂ္ဂိုလ်တွေကလာပါပါနာရီမလတ်လာပါပိုးမြဟိုဟုတ်လားဘုံကြည့်ဖို့ကြိုကြဖို့ဒါပဲလမ်းဆိုင်လုံးကြတယ်အဲ့ဒီအချိန်မှာဘဝသမိုင်းနှားတဲ့စာကပါရာပပ္ပစီတာနဲ့ပညာပပ္ပစီတာနှမျိုးတိသာနာထည့်မှာဘဝသမိုင်းလှပ်ပါနေကြတဲ့ပုဂ္ဂိုလ်တွေဗေယပပ္ပစီတာကဘဝသမိုင်းအမတန်ရိုင်းနေတဲ့ပုဂ္ဂိုလ်တွေဘဝသမိုင်းကိုရိုင်းအောင်တမိုင်းရည်နေကြတဲ့ပုဂ္ဂိုလ်တွေလို့ဒီလိုမှတ်တမ်းပြုစုခင်းကြပါရယ်အဲ့ဒီအချိန်မှာမ ရှင်အာနန္ဒာကေဘုက္ခုသွန်ပြီးတော့ဗုဒ္ဓတရားတော်တွေမပြတ်မပြတ်ရေရှီတည်တံ့အောင်ပံ့အံ့လေးကျေပို့ရှာအားထုတ်နေတဲ့ပုဂ္ဂိုလ်ကတော့ဘောရသာသနာ့ स्वामी မှာအလှဆုံးဘောရသမိုင်းရေတော်နေကြတဲ့ပုဂ္ဂိုလ်တွေပဲเนาะဆန္ဒလေးတွေကတော့ငေါမနိနဲ့ဟောပြီးတော်ပြီခွာပြိုင်เนาะငေါမနိတို့ဆက်ဟောမှာတန်နေမှာဟောကျင်နာတွေကတော့အများကြီး ቆ เนาะဒီပြည်သက်အစတုန်းကမစာရှာခွင့်တရားမောခိုင်းပါနဲ့ဆိုတော့မလဲပါမဲ့ရောက်လာတော့ မိုက်ကမချရှင်တော့ကိုရှင်စားပါတယ်မိုက်ရတာတဲ့ပုံပေါ်တော့မှမိုက်ကမချရှင်မှာတော့ကိုရှင်စားပါတယ်လို့ပြောတာဒါပါပဲဒီကနေအောင်ရင်းနှွေးလေးတော့လောင်းမယ်ပါရနာတမိုင်းတွေနော်တတ္တိယသင်္ကရာတိမသွွားတော့ပါဘူးဖြန့်လင်ကားပဲပြောလိုက်မယ်တိဃောသနာတပိတ်တော့ထောက်ပြပေးမယ်တတိထဘုရားလုံးပရိပတ်တင်နော် တိဟ <OR> ေ e ာသားနာကိုစခဲ့တဲ့ပုဂ္ဂိုလ်ကဘယ်သူလဲ?ရှေမိန်ဓာမတိ။တိတိတမသောကမကြီးရဲ့ပါနဲ့ပမိတို့ပိုင်ကမိတ်တာသူတို့ကတိဟောသားနာစခဲ့တယ်။အသောကဘရင်ကြီးကကိုတိုင်းကိုထာနာပါဒနာပြည့်ဖို့ဆင်လွှတ်တဲ့နေရမှာမြန်မာနိုင်ငံသူ့ဝန္နာဘူမေးတို့ရောက်လာတာကရှင်သောနာဥတ္တရာတို့ရောက်လာတယ်။အဲဒီက ారా ပါနာပွားတာနော်။ပြီးမှဟိုဘက်ကပြီးဝတော့ရောက်သွားတဲ့တာနာကောင်းဆောင်ကရှေမိန်ဓာတို့ ပင်္ဂမိတ်တထေရီတို့တိရိဓမသောကမင်းကြီးရဲ့ဘာတော်သမီးတို့စမ်းလန့်ဖြတ်ပြောနေတာစမ်းလန့်ဒီကစက်မျိုးစုံအများကြီးပါဒီတော့နဲ့တိရောသာနာသမိုင်းကြောင့်နိနေသိ ंचा လို့ပြောပါအဲ့တော့တိရောရောက်တော့တဲ့အခါကာလမှာအသောကပြန်ကြီးရဲ့တာဖြစ်တဲ့မိတ်တမင်တကသူဖတ်ခင်ရဲ့အာနာစက်အမတာပြင်းထန်သည့်အတွဲကြောင့်ရပိုင်ခွင့်ရှိတဲ့အခွင့်ကြီးကိုသူကပါတယ်တခြားရဟန္တာတွေမဟုတ်အပြစ်ဝရသွားတယ်ဆိုရပါသောမြန်မာနိုင်ငံလာတဲ့ရဟန္တာတွေကတော့တိုက်တုံ့ဝေတွေဟုတ်ဒီပါရမီပါဘယံလူမရပါတော့ဟောတာပါလဲသူရဲ့သားတော်သမီးတို့ဆိုတော့ ဘရင်ကအာနာသက်ရှိတိတွေကြောင့်တိရောတော့ဗါလဲဋတ်တုံမူလိုတွေတိုးတိုးမြောင်းမြောင်းပါသွားတယ်။ပါသွားတော့ဟောတိရောရောက်တော့သူတို့မောနမနရပါဒနာပြုတ်လိုက်တာတိဟောနိုင်ငံတအားကိုဒုတဲသွားတယ်။ဖာသာအတိတရားတွေပြောတာနော်။စေတီဗျားစေတီဋတ်တုံမူလိုတွေကိုလည်းထည့်ပြီးတော့ဗါလဲစေတီပေါင်းများစွာအဲ့မှာနေလိုက်တာ။အဲ့ဒီချိန်မှာတိရောကပုဂ္ဂိုလ်တရားသူအတိတေလည်းမြောင်းမြောင်းစံရတော့တိဟောကပါနာပြုတ်အောင်ဆောင်ကြီးတွေဘရင်ကြီးတွေကမိန့်တတ်မတယ်ချက်ထွက်တဲ့စကားတစ်ခွန်းလေးကိုဒီပရိဒတ်သိစေရှင်တယ်။သူတို့ကပါချက်တော့ ရှင်ဖျားတပည့်တော်တို့ဒီပေါ်မှာအခုဘာသာလာသေးမှာဘုန်းကြီးတွေကလည်းထောင်းနေသောင်းနေသိနေရှိပြီးတော့တငံဝါဝါမြင်းရင်ဖုတုဆိုင်ပါလို့လက်ညှိုးထိုးပြเสียမရှိလောက်အောင်ကိုပဲတရားထူးတရားတို့များရနိုင်ကြပြီမရရင်လေဘီလိုပဲတပည့်တလုံးတငံသောထိုင်နေကျင့်ကြံကြို့ကိုအာထုံနေကြပြီတက္ကရာမာတွေဟာလေတန်နိုင်ငံလုံးဒီကာမတက္ကရာညာပြညာလက်ခံချပြီးတော့ဘဝကိုတန်ဖို့ရှိအုံချလိုက်တဲ့ဆန်ရောက်နေပါပြီဖျားတပည့်တော်တို့နိုင်ငံမှာ ပါဒနာတီးပြီမဟုတ်ပါလားဖေရရေလျှောက်တယ်။မိန်ဒါမတိဖြည့်တဲ့ဆက်ကလေးသိစခြင်းတော့ပါ။မိန်ဒါမတိကပါပြောလေ။ဟုတ်တယ်တကားလျှောက်တဲ့တည်း။ပါဒနာတီးပါပြီ။ဒါပေမဲ့အမြင့်မစင်သေးဘူးတဲ့။ပါဒနာတီးပါပြီတဲ့။ခုံပေါ်မှာပကန်းကွာတာတခုဆိုင်တင်ထားရင်တီးနေတာပဲ။လှုပ်လိုက်ပါပြည့်သွားတာ။လင်းဆက်သွားနိုင်တယ်။အဲ့ဒီလိုပါပဲတဲ့။တကယ်ကြင်ကြံကျုပ်ကအားလုံးကိုကိုယ့်ဟာနဲ့ကိုတရားသူသိနေကြပဲမြေတော်နိုင်ငံမှာပါဒနာဘေးရန်မျိုးပိုပေါက်လာပြီဟဲ့ဆိုရင်တော့အဲ့ဒီအောင်နဲ့ ကာကွယ်လို့မရဘူးပထမသင်္ကာရအေဒုတိယသင်္ကာရအေပေါ်ပေါက်လာတဲ့အချိန်မှာဒါကအဓမ္မဒါကဓမ္မရေလို့အဆုံးဖြတ်ပေးနိုင်တာကလူတွေကသာတော့ပြရိယာတိကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေကသာသိရင်ပါသနာဘေးရန်တွေကိုကာကွယ်ပေးနိုင်တယ်ပြရိယာနဲ့မကျွမ်းကျင်တဲ့ပုဂ္ဂိုလ်ကယ ahanan ဖြစ်စေကောင်းမလဲပဲပြရိယာမကျွမ်းကျင်ရင်သူ့မှာဖေထုတ်နေစရာအကြောင်းမရှိတော့ဘူးဒါကြောင့်မိန့်တဲ့မဒီကတီဟောမှာမှန်တယ်တကရတွေလျှောက်တဲ့အတိုင်းပါသနာတို့တီတို့တိပါပြီအမြဲမဆင်သေးဘူး ပဲချင်းကြမှာအမြဲဆိုင်းမှာလဲလို့မေးတဲ့အခါကြားတော့သီဟောနိုင်ငံသူနိုင်ငံသားတို့ရဲ့ရင်သွေးငွေများဟောဒီဗုဒ္ဓမြတ်စွာသာသနာခြေမှာရှင်အဖြစ်ရဟန်းအဖြစ်ကိုခံယူရုံမကြသေးဘူးမြတ်စွာဘုရား၄19ဝကာလပတ်လုံးဟောကြားပညာပြည့်ရတ်ဆိုတဲ့အဆုံးအမပြားတွေကိုကိုယ်တိုင်လည်းတတ်အောင်ပန်သူများကိုလည်းပြန်ပြီးတော့ပို့ချသင်ကြားပေးနိုင်တဲ့ပြည့်ရယုသိရှိတဲ့ပုဂ္ဂိုလ်တွေပို့ပေါလာမှတားလျင်သီဟောနိုင်ငံမှာပါလဲ ဘာသာအမြင့်တွေပြီအဲ့ဒီလိုပဲပတ်မှရမယ်မိန်ဒါဖြစ်တာဥစ္စာပိတ်သဘောကြားတယ်ဒါကြောင့်အခုလည်းပဲဒီမှာဓမ္မသဘင်ထောင်နေမပြီးသေးဘူးအော်ဘေးအေရိယာမှာကြောင်းထူတောင်းပြီးတော့အလောက်လုပ်နေရတော့ပင်္ကာရိုးတွေကိုလေးလျှောက်တောင်းအရှင်ဘုရားတို့အားလိုက်တဲ့အချိန်ကာလမှာเนาะဥစဉ်တို့လည်းတွေ့ရှားမှာပါရင်းသွင်းငွေများတွေရနှလုံးပါထင်မှာဒီဘုဒ္ဓဓမ္မအဆုံးအမတွေကိုမရောက်ရောက်အောင်တင်ကြားပေးဖို့အရေးကြီးတယ်ဒီကြားဖြည့်ကဒီ စာရီတွေပသနာထည်တော့ရောက်လာရင်တော့ပိုကောင်းသွားမှာပေါ့ဒါကတော့သိပ်မလွယ်ဘူးဆိုတာဦးဇင်တော်ပောက်ပါတယ်เนาะဒါတွေကိုအကောင်အောင်ပြင်ကြံပြီးတော့ဦးဇင်တို့ရဲ့ရှင်မဗုဒ္ဓကိုသာနောက်ဆုံးမှားတဲ့ကျုပ်ခေတဲ့စာတန်းတခုကိုပြောပြီးတော့ဦးဇင်တရားနေကိုရှုံ့ပါပါရှင်မဗုဒ္ဓဥဒ္ဒါစတောင်းကိုပြောခဲ့ပါပြီဘုရားပရိနိမံဆံပြီးတော့အနေ900ကျော်လောက်မှပို့ပေါက်လာတဲ့အထကရကြံပြူဆရာဘုရားဟောခဲ့တဲ့ပါဠိတော်လေးကိုအကောင်အောင်အနေတည်းဖြစ်အခြေအဖျင်ဖွင့်ဆိုပြီးတော့ရေးခဲ့တဲ့အထကရဆရာကဦးဇင်တို့ အနာဂတ်ပါဒနာစောင့်ရှောက်ဖို့အတွက်မှားတန်းပြူခေတဲ့စာတန်းတခုရှိတယ်။အဲ့ဒီစာဘိတ်လေးကိုသဘောကြလွန်လို့ဒီကနေ့ဥဇင်ဒီမာအဲ့ဒီစာဒီမာနေငုံရှောက်ပါမယ်နော်။ဒီတော့ရှင်မဘုရားကိုယ်တော်ကသူကိုယ်တိုင်အထာဂရကျမ်းကြီးတွေကိုမြောင်းမြန်းစွာရေးခဲ့ပြီးမှမှားတန်းတစ်ခုပြူခေတဲ့စာစာတန်းရှိပါတယ်။ဥဇင်တော်အထာဂရတွေမှာသုလောဝါအထာဂရစာမျက်နှာ92မှာဒီစာဘိတ်ပါတယ်နော်။စာမျက်နှာထဲဆိုပြောရတော့ ထာကရ50တောက်ထဲမှာပေထာကရတော့စုလဝါထာကရစုလဝါင గర နေမှာဆိုင်းမြတ်52မှာဒီပါးပြိပ াড় တယ်အဲ့ဒီ service လေးဆွေးထုတ်ပြီးဥစ္စာဟောပါမယ်။ပရိယတ္တိတမ္မောနာမတိဝိတံပိတတ္တံမပရိဋ္ဌာဝေတိ။ပရိယတ္တိတမ္မောနာမတိဝိတံပိတတ္တံမပရိဋ္ဌာဝေတိတတ္တံမတကယ်ဆန်းဥဒေသတ္တဥဒေသာပေတသစ္စာယံကရောဓာ။ပါဠိပြန်မာန်ပြုပေးတဲ့။ဗန္ဒီညီတို့နောင်တို့သင်္ဃာတို့ရှင်သူမြတ်တို့ဖုရားပရိယတ္တိတမ္မောနာမမျက်စွာပြောလေး6ဘာကာလဘာလို့ဟောချပြည့်ညတ်ပရိယတ္တိ တိဝိဒံိသတ္တံမှာပရိယတိတတ္တံမှာပြိပတိသတ္တံမှာပြိဝေရသတ္တံမှာလို့ဆိုရဲသတ္တံမှာ၃ပြဟောဒီသာတာရောကြီးကိုပြိဋ္ဌာပေတိဘေရုံမှာမကွေပြောက်အောင်ပြေစေတတ်ပါပဲဤတတ္တမှာဒုစောပရိယတ္တိရောကပါပနာ၃ပြတတ္တမှာ၃ပြပါပနာ၃ယမကွေပတ်အောင်တိပြေစေနိုင်သောပတ္တိပြေဝါရှိရှိလေတော့ကြောင့်ဘာနဲ့ညီတော်တော်ပင်ကားရရှင်သူမြတ်တို့ဘုရားတူမေအရှင်ပြာတော်တိပရိယတိမြတ်စွာဘုရားလက်စင်ကားကာလပတ်လုံးဟောကြားပြညာ ပိဋကသုံးပုံဆိုတဲ့ပရိယတ်ဒီအဆုံးအမကိုတက္ကေသဥဒိတတာဥဒိတာပေတာကိုယ်တိုင်လေးတတ်အောင်သင်ယူကြပါဗျာသူတော်ဘာတွေကိုလည်းသံဖောက်တိချပြီးတော့သင်ကြားပို့ချဟောပြပေးတော်မူကြပါဗျာသိဇာယံကရောတာမမေ့ပြအောင်လည်းပဲထက်ကာထက်ကာနှလုံးသွင်းရစေပေးကြပါဗျာဧကောပိကုလပု္တော့သာသနိပပ္ပေသဥပသံပရင်စာလဘိတ်တော်တက္ကလသာသနာပရိဒ္ဒါပေတိဧကောပိကုလပု္တော့သာသနာမှာပရိယတ်ပရိပါယေသူပြုဝါးပါတယ်ဆိုတော့အမျိုးကောင်းသာတူတူယောက်ဟာ လာဘနေဗုဒ္ဓမြတ်စွာဘုရားထံမှာပြပယ်ဆိုင်ရှင်ပြည့်ကိုယ်လုံးဥပါတမဏ္ဍိုင်ဆန်ယဟန်ပြည့်ကိုယ်လောက်အောင်လပိတ်တော်အကေရွ့မြေရရှိခဲ့ပြီဆိုရင်တကလသာသနာပရိထာ၀ေဒီသာသနာအလုံးဟာအလွန်လျောက်တည်ပြီးဖြစ်ပါတယ်ရှင်မဗုဒ္ဓကိုယ်တော်မှာခဲ့တာကညီတော်နှောင်တော်တိုင်ကားတော်ရှင်သူမြတ်တို့ဘုရားတဲ့အမှတ်တမဲ့မနေကြပါနဲ့မြတ်စွာဘုရားဟောကြားပညာပရိယတရားတို့ဟာတတ်တာမှပုံပြသာသနာတို့ကြီးဘယ်တော့မှမကွေပြောင်းအမရဏမှကြီးစုများပါတယ်ဒါကြောင့်ဘုရားဟောတော်မူအသော ပရိယတ်ရတော်မတတ်တအောင်ကိုယ်တိုင်လေးသင်ယူကြသူများကိုလည်းဖောက်သေးချပီတော့ဟောပြသင်ကြားပေးကြကိုယ်တိုင်လေးမမေ့ပြအောင်ထပ်ကြထပ်ကြရွယ်ဘဝတရစေချာဘုရားမှာခဲ့တော့ရှင်အားအဲရှင်မာဘုဒ္ဓကိုသာမှာခဲ့တယ်တခါကြီးဘဝသမိုင်းမယင်းစေဘို့တဲ့ယဟန်တို့တပပပဲလို့ရှောင်းလိုက်ရမစလားလေတခါကြီးတို့သိပြီတခါကြီးတို့အသင်ကအခုလုံနေတာဟာလည်းပဲပါတော့ ဘာလို့ทําไมမရင်းစေဖို့အတွက်ကိုတယောက်တဲ့တန်ဆာကလောရလို့ကြောင်းမြတ်တဲ့ကျောင်းဝပြည်ပအတွက်ကြင်ကြံကြို့ကိုအားထုတ်နေတာမဟုတ်ဘူးဒီဓမ္မအသိဒီကပါကြီးတကုလုံးကဝိဇ္ဇာမဟုတ်အမှောင်သူကြံ့နေတဲ့လောကရေဝိဇ္ဇာဆိုတဲ့အလင်းဒါရရှိပါစေဆိုတဲ့တကက်ဖြူစင်သောဗရာတရားပြင်ကိုကြိုးဆွမ်းပြီတော့လှုပ်ဆောင်နေကြတဲ့ဒီထေရဝါဒဓမ္မအသင်ငါတက္ကမ၄ရှင်အာနန္ဒာရဲ့နှလုံးသားမျိုးနော်ဘရင်အဇာတသရဲ့နှလုံးသားမျိုးဘရင်အာသာနှုံးတော့ဟိုဘနှလုံးသားပြောတာမဟုတ်ဘူးဒီဖာနှလုံးသားကိုပြောတာ နော်ငါတို့ကလည်းဟိုဘက်ပြိတ္တုက ார ကနှလုံးသားမျိုးလိုပြောတယ်လို့မှတ်တယ်နဲ့နော်အလုံးသဘောပေါက်ပြီးပါပြီနော်အဲ့ဒီလိုသူများနဲ့မတူတဲ့စံပြုတ်လောက်အောင်တော့နှလုံးသားမျိုးဖြင့်မိမိတို့ရဲ့ဘဝကိုတန်ပေါ်ရှိရှိအသွန်ချနိုင်တဲ့ပုံစံကြီးဖြစ်ပါတယ်ရှိကိုလေဆက်ပြီးတော့မိမိတို့ရဲ့ဘဝသမိုင်းကိုဆင့်တဲ့တစ်ဆင့်ပို့ရလှပ်ပါအောင်ကြိုးစားအားထုတ်နေသူဖြစ်ကြပါစေရှိရှိကဘဝသမိုင်းကိုဘယ်လိုပဲရည်ထုတ်ခဲ့ပေမဲ့ချိန်ရှိနေသောအသက်ကိုဖျားဆိုင်သောအရိယာသူတို့ကောင်းတို့ရဲ့မြင်ကွင်းမှာ သမိုင်းလာဆင်နိုင်အောင်ရေးထုတ်နိုင်ကြတော့သူတို့ကောင်းများဖြစ်ကြပါစေလို့ပัฒနာပြုရင်ဥစဉ်ရဲ့ဘဝသမိုင်းမရင်စေနဲ့ဟူသောအတိတ်ပြေဖြင့်သမိုင်းလာဆင်ကြစို့ဟူသောကောင်းစဉ်ဖြင့်ဟောကြတော့တရားတော်အိညာမှာပဲနေကုန်းကံပအ송ပတ်ပါသည်ဆွေတို့မျိုးတို့ပြိတတ်ပေါင်းသူတို့ကောင်းတို့အဲဒီနေ့ဒီရည်ဒီရှင်ဃာကလာသမယမှာဘဝသမိုင်းရင်ကြစေနဲ့ဟူသောကောင်းစဉ်ဖြင့် ပါဠိတ గర တိကလာတိစာရှိတဲ့ဟောကြားအပ်သောတရားတော်ကိုနာယူလိုက်ရပါတယ်ဆိုရဲဓမ္မဒွန်နာဘာဝနာမြာကောင်းမှုကုသိုလ်ကံစေတနာကုလို့ဓမ္မဒမဲ့ဆင်းရင်ကျင့်ပါနေရန်အတွက်ဝေယဝေဇာကုသိုလ်ဝါဝါတို့ဖြင့်လှူဆောင်ချီးမြှောက်ရပါတယ်ဆိုတဲ့ကောင်းမှုကုသိုလ်ကံစေတနာ ဓမ္မဒမင်အကျင့်မြားစွာဆင်ရင်ကျင့်ပအရင်မကဘူးနောင်နောင်နောင်လည်းပဲရှင်အာနန္ဒာတို့ရဲ့နှလုံးသားမျိုးဘိညာဇာရတ္တတို့ရဲ့နှလုံးသားမျိုးနာရမင်းတို့ရဲ့နှလုံးသားမျိုးဖြင့်မိမိတို့ရဲ့ဘဝပမိုင်းကိုဒီတ္တမကပူရလှတဲ့လှအောင်ရည်သားကြမိဟုသောခံယူချက်ဖြင့်ကိုအញ្ញာဣနဘာသာလုံးလာဝရိယရှိတဲ့တင်ထပ်ပြီးတက္ကရာရှာပွဲစုဆောင်ရရှိတော်တဲ့ပြစီဝတ်တို့ဖြင့်မိမိကိုโจသားမကအမျိုးမျိုးကိုဆောင်ရွက်ပြီးအဝိဇ္ဇာမောဟမောင်လူကြနဲ့တဲ့လောကကြီးရဲ့အဝိဇ္ဇာဆိုတဲ့အလန့်ပေးမည်ဆိုတဲ့ခံယူချက်ဖြင့် ကျိုးပံအထောက်လေးရသောဘာနာနုကကောင်းမှုကုသိုလ်ကံစေရနာတွင်ဤသို့ပေါ့အံ့မြတ်သောကောင်းမှုကုသိုလ်ကံစေနာပြပြွားတော်ရောကြောင့်ဘုရားဆိုင်တော်ရီယာသူတို့ကောင်းတော်မြတ်မှပြုပါသောနိရောဓသိဿမအသင်္ကဒတ္တနိဗ္ဗာန်ရွှေရမြတ်သောလွယ်ကူချမ်းသာသောအကျံပရိပရာလျင်မြန်ထက်မြတ်သောတိညာဤသင်တောင်းတအပ်သည့်ဗောဓိညာတို့ဖြင့်ကိုစီကိုင့ရရပါလို၏မြတ်မှပြုရပါလို၏ဟူ၍သုတောင်းပတ္တနာပြုနိုင်ကြစေကုန်ရသတည်း။ ယံပတံကုသလံတ္တသာအနုပါဝေနာပါဏိနောတပိပတ္တမရာဇသတညတ်ွာဓမ္မဒုက္ခဝဟံမေမယပညာပန်ဝတ္တဏီကရှေပုန်ညာကြောင့်ငေကခုတီစာမျက်စီဖြင့်ပတိမကွာနေခွန်းကိုရရှိခဲ့ပါတော့သူစေတဘိဝန္တာနာမတမောကျွမ်းတော့သည်ယံကုသလံပမိုင်းလာစင်ကြဆုဟုတကောင်းစင်ပြပါဠိတဂရတိကာလာတိစာရှိတိုင်း เถระวาระปาลิดากรติยไลสติกสาชีเถ่หจาอัสสจาระโกโจปันขอยะวริยะเนญาณตัตถะชินเปปาติติเยอกกะเจคุตโตเมกโกปัตตัญโญนิดะปราทัญจ้องคันเยก้องสามาตเวญะอโยปาเวปิโดเมหิปิเตยะชินเกไซกังวันจะกังสาซวยโรญูโรป้องตันธุโรกังนูหาเลเปยังกุตะลังปะไมละเสญจะโซหุตะก้องสังเปปาลิดากรติกาลาติสาชีเถ่หจาอัสสจาระโกโจปันนายะวริยะเนญาณตัตถะชินเปปาติ သ်ကကတ်သ်တာ်ခ်ခ်မ်ရာကာရောပပြာသကကာက်သာ်ကသကာ်သပင်ကာက်တောအာပရာက်ု်ာပားြာပြာမာမာ်တွင်ခ်ော်သလု်စုင်းသောပာန်နာမာသ်သပာပသ်သာမာသာပာာစိ်န်ပုာခ်ကာတာက်ကတ်တ်ပာရှင်တွင်နသ်စ်တင်ှက်တ်က်ခ်ခပာသည်။ တုကဝဟန်လူနနေပါ၃တန်ချတာပြတဲ့စွာတော့တာမမဲ့ဖို့ရအောင်ကောင်းရတော့တရားတူတရားရောမြကိုညာဒ ्वा ဇာနာတုတ္တသိမ်နာဘာဝနာဟုပညာသုံးဆိုင် мян လျဆိုင်သူပြိုင်ပြိုင်တဲတသိမြင်နိုင်ကြပါစေကုန်သတည်းညာဒ ्वा ဇာနာတုကိုစီကိုငါဣဇတဝေညာနာစေခုမျိုးတော်ရှုလေရခုပန်လ ਿਆਂ သိတယ်မြအောင်ကြိုးတန်ကြိုးကုပ်ပြူးလို့အာရုံနိုင်ကြပါစေကုန်သတည်း အလုံးပရိသျာကိုယ်ကြီးရှင်းသာခြင်းစိတ်ကြီးရှင်းသာခြင်းကိုယ်ဆိုင်တဲ့ဘာလို့ရှင်းသာခြင်းဥစ္စာတော့ရှင်းသာခြင်း၃ပါးတော့ ਨੇ မြေတားဝါပြည့်စုံပြီးတော့လောကကြူသာသနာကြူတန်မြေကြူလူမျိုးကြူကိုဆတ်တဲ့တော့ဒီပေါ်ဆောင်ရနိုင်တော့သူတို့ကောင်းမြတ်ဖြစ်ကြပါစေ โยธีลีเมศวปัญจาฉัฏฐาอัปปาติเจซุรณ์ရှင်สยอรရှင်ทุนแย่พญาตารณตาวะมยาปลายลาติจามายะคุเกดุพญาตะบี้ดอมยาท่านเฉิงเปรดมูบีจูลายลา23เยนนี้มา18เยนนี้ที่หลุรายตด้วยละตွေตองชะปะทังโกตินจาปูชาเกบียะนีเถราวรธรรมอะตินอีเตีย23เฉิงเมี่ยวเตียปวยတွင်လဲ သောတာမัยမယိုင်းစေဖို့တမိုင်းအလားစင်ကြဆိုးတရားတော်ကြီးကိုခြီးမြှင့်ဟောကြားပြေတော်မူသည့်တည့်လွန်စွာမှခြေစူးကြီးမားလှပါ၏အရှင်ဖုရား။နောင်အခါအခါအာလျောစွာဤဒေသသို့ကြွားရောက်ရန်ရှိခဲ့ပါလျင်လေဖုရားတိဘောမြာထေရဝါဒဓမ္မအသင်မတရားလိုလာတော်တဘီတော်မြာတို့တရားတော်မြာကိုခြီးမြှင့်ပြေတော်မူပါရန် ကုကရေကအလုံးသောဓမ္မမိတ်ဆွေများကူစားယိုသေးလီမျက်စွာရှောက်ထားအပ်ပါသည့်ရှင်ဖုရားခြေဆုတော်ရှင်ဆရာတော်ရှင်သူမြတ်ဖုရားတန်ခိုးတော်ဘုရားဆက်စက်မှယနေ့တိုင်အောင်ဖုရားတိတော်များမှကာယကံဝစီကံမနောကံတို့တွင်တပါးပါတော့ကံတို့ဖြင့်မတော်တဆတရားဓမ္မတို့ကိုချီးမြှင့်ပေးသနားတော်မူသောဆရာတော်ဖုရားဤတကား เยระนาต้มมารุอ่อไนละกองตะเบะเมียผิดที่อเลี่ยววิจีวิเงเมียเมลยอป้อซามิเก่บากะละกองโทอภิโตโกกิ้นลุป้าเปี่ยวบาซียันโนงาอู3่่งฉะล้วยกระโด้งวิ่งปิรอมูบาอัญญ์พะยาตะนาดออาภิขื้นลุเป้ดอมูบายันยูเตลีเม็ดสวช่อท้าปัญจอัปปาติอัญญ์พะยาธรรมเมษွေตรอเซนปองโนရှင် ဘုရားတို့ကိုကင်းလို့ပားပြောက်ပါစေချင်းလို့ငါကျေးဇူးတော်ရှင်ဆရာတော်ဖះတို့ဥသုံးဉိန်ချွေကြောကြပါကုန်စူအလုံးလိုက်ဆူတော်မူကြပါရှင်တပီးတော်မြားတပီးတော်မြားပြူမာပြူမာပျောမာပျောမာပြစ်မာမိခဲ့တော်ပြစ်မာမိခဲ့တော်အပြစ်များရှိခဲ့ပါလင်အပြစ်များရှိခဲ့ပါလင်တနာသောအားဖြင့်တနာသော ခလပမပကသောအပသုရင်ချာကောကာနစကာစမခင်အစမနိ်ပလောပ်ကောလ်သောတ်သော်ပရမှ်။ ရှင <rul> oh. ်သာရိဘုတ္တရာပြိဏိမာဆံတော်မူခါနီးနတ်ဘတပည့်ပြိတ္တတေကသူပြန်ပြီးတော့ກໂຣບັນສັ່ງໃຫ້ແຕ່ໄປຊິໄດ້ໄຊຍາກະတပည့်ကိုກໂຣບັນສັ່ງໃຫ້ແຕ່ປ ્યા ຢູ່ສັ່ງລະຊິໄດ້ຫນໍອາວຸດວ່າສັດຕາရိດານວ່າວັດຕະນິມະຍາຕະດິນວິສະຣັນດານາຍາມີກາຍະການວ່າສິກັນວ່າສາທີພຽງတပည့်တွေກະ ᱪ ောက်ແດ່ເຊຜູ້ရှင်သာရိບຸດ္တະຕົ້ມປ່ຽນລະသူກະວ່າပြန်줘ເລ ငါရ so so ှင်တ really? ို့ငါရှင်တို့နဲ့လိစိလေး၌တာကာလပတ်လုံးအတူသွားလာပြီးတော့နေတိုင်းခေရတဲ့အရှိန်ခါကာလသမယမှာတပည့်တို့နဲ့ပတ်သက်၍အရှင်ဖះတို့ရဲ့မနှိသက်လို့တော့ကာယကံမှုကာယကံဝစီကံမျိုးများတပည့်တို့မှာရှိကြလို့ရှိရင်မေတ္တာရှိထားပြီးတော့တပည့်တို့ကရုဏာရှိတဲ့ခွလှပေးတို့မူကြပါပါရိဘုဒ္ဓရာကတပည့်တွေကိုဘာလို့တော့တောင်းပါလဲတပည့်တွေကပြန်ချောက်တဲ့ သုမစရာေရာအစမန်စာအေက်ီကီော်လလကာပ်သာာခတ်သကရာစပ်စမာသတတာပြ်သမ်စာပေကသ်ခွပေအာပြားလတ်အစာြ််စမြ်မခွေ်မာတ်တာစာကကြာ်စကာြားမြု်ခ်မာမတရောက်။ ဥဇန်ကဒီပြိယပေဒာနဲ့တိုင်ကြည့်တဲ့အခါမှာအပြန်လာပြီဒီတော့အခုလည်းပဲတပည့်တက္ကရာမဆွေတော်မျိုးတော်ညီကိုမောင်နှမတွေကဒါနဲ့ပတ်သက်ပြီးတော့ခွံ့လာဖို့တောင်းပန်ရဥဇန်ကလည်းပြန်ပြီးတော့ပြောအာမှာပေါ့ဘောဝသန္ဒရာတစ်ချောင်းလုံးကဘေလိုတိုစိုက်ခဲ့ဘူးသာမသိဘူးတော်တော်လေးနာသဘိတ်ကိုသတ်တဲ့သူတော်ဘာတို့ပေါ်ရောနာမတတဘူးတာဘိုးပေါ်အိမီနာစီကနာအတုနာပန္ဒရာတစ်ချောင်းလုံးမှာဆွေမျိုးညီညီကိုမိတ်ဖက်မတော်စိုက်ခဲ့ဘူးသာပုဂ္ဂိုလ်စတာမရှိခဲ့တဲ့ထဲကြောင့်ဘောဝသန္ဒရာတစ်ချောင်းလုံးမှာ အဲ့လိုအတူနေခဲ့ကြတဲ့အချိန်ကမှဦးစင်နဲ့ပတ်သက်ပြီးတော့မနေ့တည်းလာတော့ကုမူရနှုတ်မူရမြက်တွေ့ကြလို့ရှိရင်လည်းဒါကိုလည်းပဲပြန်ပြီးခွんလော်ဖို့အတွက်ဦးစင်ကပြန်ပြီးတော့မိကြပါတယ်ဒါပါပဲတရားဆိုတာအဲ့လိုဆက်ဆပ်ပြီးတော့ဟောရမှာတရားကြီးအဲ့ဒီဇန်လည်းဟောပါဆိုတော့တရားကြီးပေါ်လည်းဇန်လည်းဟောကြရတယ်မဟောတော့ဘူးကဲအဲ့တော့ဦးစင်ကိုလည်းပဲခွんလိုက်ကြပါဒါပါပဲဟုတ်လားဟုတ်ပါဘာသာတရားယေစုတော်ရှင်ဆရာတော်ရှင်သူမြတ်ဖေရား တသာတိလာသာဂပညာလေးဖြာတော်တရားညီမြအောင်ကြိုးစားလေးရရှိကြပါကုန်သောဖုရားတို့တို့သည်ဓမ္မသင်္ကံများဓမ္မပူဇာတရားပွဲများကျင်းပ၍တရားတော်များချမ်းသာစွာနိုင်ရုံမူနိုင်ကြစီရန်ဝေယဝစ္စလူရှင်များမှဝေယဝစ္စများဆောင်ရွက်၍၎င်းတရားပွဲများနှင့်အလူရှင်ပေါင်းတို့မှအလှတော်ဝင်များလူတိုင်း၍၎င်း အဟာရဒါနလူရှင်များမအဟာရဒါနများလူတိုင်း၍၎င်းမြတ်ဗုဒ္ဓ၏စិမံတော်တရားတော်များကိုထွန်းကားပြန့်ပွားစေရန်လူငါကုသိုလ်ကောင်းမှုတို့ကိုဆောင်ရွက်ခဲ့ကြပါရှင်ဖေသာယခုအခါဖေသာတိတို့အများဤဓမ္မိယလက်ဒတ်အသက်ရှင်စင်ကြယ်စွာဖေသာရှိတော်ချွေးနှဲစွာတို့ဖြင့်ဤအင်္ဂါ၆ပါးနှင့်ပြည့်စုံသောဤကုသိုလ်တို့ကိုဆရာတော်ဖေသာဤပစ္စည်းလေးပါလူငါ၎င်း ရာထေးတလုံးငန်းများအတွက်တော်၎င်းဓမ္မပူဇာအဖြစ်ဖြင့်နဝကမ္မအလူတော်ငွေဒေါ်လာ2020တို့ကိုမညံ့ဖူညံလို့ nga အထောက်ပံ့ဖြစ်ပါစေခြင်းချိုး nga ကပိယကာရကထံအနှံ့၍လူတန်းဝင်ပြုတော်မူပါရှင်ဖျားနောင်ခါလူရှိရောခါတွင်ကပိယထံလူခံ၍ဖျားရပြီတော်များအားတနာချိမြောက်တော်အဖြစ်၃ဆွဲပြုတော်မူပါရှင်ဖျား အလုံးသောလူရှင်များကိုသာထေရဝါဒဓမ္မသည်အလုံးမှုဆောင်ဖွယ်ဝင်ကိုမျိုးတင်းဆွေမှလူတန်းပေးပါရန်နှင့်ဆရာတော်ဤကပ္ပယကာရကဖြစ်ယာယီဆောင်ရွက်လျက်ရှိတော်ဥချိန်ဆွမ်းမှလက်ခံပေးပါရန်ဖိတ်ကြားပါရရှင် ญาติโลพยาต้องอยู่ยังเลดดอตะลงดูดันรออุท้นชวยเนดอมีโรอาเลยเผช้าပါเลยชิน စေချာအများဝေပြပါ။ကဲညီမရေစပွန်ရှအများတန်ပေးဝေရမယ်စွတ်တောင်းရမယ်ပို့ပြီးတော့ကုသိုလ်တိုးတဲ့တိုးအောင်အများဆုံးဓမ္မပူဇာ၊ဘာဂီကဒါနာပြေအောင်တမိနေ့လောက်အရင်ပြုလိုက်ပါ ပိုင်ဂီကဒါနဆိုတာအလူကံပုဂ္ဂိုလ်ရဲ့နှလုံးသားထဲမှာဂိမ်းအောင်လည်းရှိတော့ပရိယကုံပြฏิပတ်ဂုံတိုင်အောင်အာယဉ်ပြုပြီးတော့ပိုင်ကဂုံကိုပါအာယဉ်ပြုလှူတန်းရယ်ပိုင်ဂီကဒါနလည်းဟုတ်တယ်ဓမ္မပူဇာလည်းဟုတ်တယ်ဓမ္မပူဇယ်ဗာမီတေဓမ္မတေပုဂ္ဂိုလ်လေသုရိပစ္စေတက္ကရာန်တဓမ္မေသစိရာထေဒီရေက္ကရာန်တဓမ္မေဒါနဒတာဤနာမဓမ္မဂုံကိုအာယဉ်ပြုပြီးလှူတန်းမှာဓမ္မပူဇာဖြစ်ပါတယ် ဒီတေ <Notre> <S <S <pr> ienne, si ာ့ဒီနေရာမှာဓမ္မပုဇာဆုရနေရာမှာဒီနေ့အလူကံပုဂ္ဂိုလ်အနေနဲ့ပလင်ဘူကအနေနဲ့ဒီမှာဆက်ကခံရသောပုဂ္ဂိုလ်ကပြ ర్య လံကျောင်းဘုံမှာရောက်ရှိနေတယ်။ဦးစင်ရဲ့တပည့်ပြိဿတိကျောင်းလေးသုံးခုအနေနဲ့ပေါင်းပြီးဆုရင်တော့ပင်ကပေါင်းရချို့ရှိ။ဒီကကို့အတွက်ရရှိလာသောဘုဒ္ဓပစ္စည်းဟာလည်းပဲတကဲကိုဒါပင်ကပေါင်းရချို့အတွက်သဟိကာထာနာဖြစ်တယ်။ဒါကြောင့်ဒီမှာ တရားဟောတဲ့တပါးကသာလှူတန်းနေရတယ်လို့မထင်နဲ့။ဘုဇဉ်ရဲ့ပြရိယတ္တိပါပနာသိမ့်ပင်ကြီးကိုရေလောင်းပေးနေရတယ်လို့ဒီတိုင်းမှတဏိအာရွံဆိုလို့ရှိရဲ့ပါပနာသုံးရမှာပြရကံပေါင်းရိုခိုင်ခန့်မှာပฏิပတ်ဆိုတဲ့ရေကတည်မယ်ပฏิပတ်ယေကြီးရှိနေမှာပဋိဝေဒသေမေဘိုလ်၄ပါးမျိုး၅ပါးဝယ်မယ်။ဒါကြောင့်ဒီကနေ့လှူတန်းလေးရတာဟာပြရိယတ္တိကံပေါင်းရိုးခိုင်ခန့်အောင်မလို့ပါလေ။ဘုဇိုနေရတာလှူတန်းနေရတယ်လို့ပြော။ ဒီကလူတန်းလိုက်တာတွေကအဲ့ဒီသင်္ကသောင်းချီသောပြိတ္တတို့ရဲ့သွန်သင်ကကြောင်းစေလိုအပ်တယ်လို့ဦးဇင်းတို့ကအပုံချသောမှာဖြစ်သည့်အတွဲကြောင့်ဘဂဝတ်၏အပရပါကိဗုဒ္ဓဒမာပမာတိကမပင်္ကာရဏာရှင်သောမြတ်စွာဘုရားပြိနိဗ္ဗာန်ဝင်ဆိုင်ရှိနေပုံစသင့်တော်မှုတဲ့နောက်ပါဒဏငါတုံခီမှာဖြင့်အခုနှိပ်ပေါင်း956နှစ်ရောက်လာသည့်တိုင်အောင်ဒီဓမ္မတွေမပြောင်းမပြေတည်ရှိနေတာဟာဗုဒ္ဓမြတ်စွာသံဃာတွေမှာအခုလိုစိတ်မှန်သောပရိယ စာသင်စာချလိုပြေပြေ권ကြတော့သင်္ဃာတို့ရဲ့ကျေးဇူးတွေကြောင့်ပါလားလို့ရေဆိုင်ချခဏဒီအဲ့ဒီတည်းရှေအာရင်ပြူလိုက်အဲ့လိုအာရင်ပြူပြီးလူတန်းရင်ကိုလူတန်းတဲ့ဒါနာသည်တကယ်ကိုအမြတ်ဆုံးဓမ္မပူဇာဒါနာလေးဟုတ်တယ်နိုင်ငံကဒါနာလေးဟုတ်တယ်အဲ့လီအာရင်ပြူပြီးတော့ရေဆိုင်ချပါမယ်ဖြစ်ပါတယ်အာလုံပရိသတ်လက်ဆုရှင်ဗျာဗျာတပည့်တို့တို့ဒီယရနာတုံဒံမေနနာတုံဒံကံကံဤအကျိုးတရားကို ยงจิตจะภาคงดีเพียรยงจิตจะภาคงดีปารณกงไตรณกงปุญญะเนตตวะปุญญะเนตตวะงาบาตตวะสานาตตวะโกเจตตีละโกเจตตีละเมตธรรมโกเมตธรรมโกเจตังขันยุเมตธรรมโกสอดรีจะภาคงออิอารีจะภาคงโทมะตะภาปุญญะตะภาเตยตะเส3จิงไต่เอาอารีจะตะเส3จิงไต่เอาธรรมบุสาตะเบน จึงจำบะละเยอะมีจำบะรีมาปนารู้กูมาปนารู้ชีเหมี่ยวจ์มีเหมี่ยวบะท้าวปั่นจ์ท้าวปั่นจ์ปูโซขึ้นจะบากงอีปูโซขึ้นจะบาอาชิเหมี่ยวบะมีเหมี่ยวบะจูลิน7เยอะมะมีจูลิน7เยอะ16เยอะไต๋ออง5เยอะไต๋ดัน5เยอะไต๋ดันหลู่ไต๋แต่อั่วเล็ดฤตอะต้องชะ ပထမဓမ္မကိ de de. Nah ja ja o, ah nah ုလဲသာနိဓမ္မကိုရိုရိုတေးတေးနာယူမှတ်သားသာနိယူမှတ်သားသင်ကြက်ခဲ့ကြပါကုန်ဤအရှင်မြတ်ဘုရားဤဓမ္မသဘေဆင်ရင်ကျင့်ပါနိုင်ညာဝေယဝိဿကုတော်ဝါးဖြင့်၎င်းဒါနာဝတ္ထုအစုစုရောဖြင့်၎င်းโจ薩အာထု ศีลเมี่ยวท่องป่ะศีลเมี่ยวหลู่ตั่นเค่จะบากงอีกหลู่ตั่นเค่จะบากอัญญเมี่ยพะยาอัญญเมี่ยพะยายะเนยะคุปอิชิงขากาละไหนแลอิชิงขากาละไหนแลกัมปงปริยะกัมปงปริยะปฏิปะกานเยปฏิปะกานเยปฏิเวธะจาหุปฏิเวธะจาหุปุงกุถาปะนาปุงกุถาปะนามึโซยาไหนมึโซยาไหนกัมปงศีมา ရည်တရဤရည်တရဤမတ်တဆကျမ်းပွင့်ဤကျမ်းပွင့်ကျမ်းပန်းနဲ့ဤတီရှိနေဖို့ကံပေါင်း యోగ ပဒာနာတိပဒာနာကြလပရိယကိုတတ်သွန်းသည်ဤမြောက်ကြမည်ကံပေါင်းပရိယကျိုးမပြတ်အောင် แต่สวนตั้งภะเสพโพจามิหุมังกันทอปาตนาภุสัยตะทาชิยะกงทอตะเปรุโรโดติอะศีบะยาอิยมะสิยะตะกะรุจ้องแต่ตงคุไนสาชะสาเตปะริยะลุงงานกวนเวโลอะตะโล อุทุมอยู่ยังธรรมปูชาธรรมปูชาทานวัตถุอสุสสุก็เลยเยสะต้นชะหลู่ตั้นจาบากุอิอิกามุติทุกข์ขัดแท้ชุญญิยามันญาณนิพพานปุญญะย่อมย่ออ๋อโพส่องไนติဖြစ်ပါเสียติ อิกล่าวหมู่อิกล่าวหมู่อภภากะโกโสภากะอเมนอภะอเมนเสยะตมะเสยะตมะอมุธะฤตตองเสตตะปุงตองเสตตะปุงเจริญจะกุงทอเจริญจะกุงทอตัตตวะอ้องโตอาตัตตวะอ้องโตอัญญะอัญญะอเมนเปเวงาบาอิอเมนอเมนอัญญะยาจะฤตโกไสณพยาโกไสณพยาเจนมา ချန်သာဝန်သာကြသည်ဖြစ်ကြပါစေတော့ကုဇော